누누 누누 산에 비해라. 哎，你算的。你说那阶段。啊，哎呀，你也不说的。那都还。啊，这姑娘，那人家做的也多。就我们这里，我们这里。你妈嘞？哦，过年嘞。你妈这里，你妈这里。这里啊，也吃不饱呢，喏。嗯。喏。天哪！天哪！哎，阿妈是阿妈，阿妈大大舅辈阿妈大的要来不？ 那我啥的，俺没我做不着，咱们老罗做不着，娃子会了，娃子会，别那点看见了，不娃子就了，哎，没不那家里头，不娃子的行吗？可能我在那家里做不着，可能我在那边那，嗯嗯嗯做，条件那不那里，家里头做，都那那家里头，这边阿公也，我上阿妈，我他有，俺老娘也看见，可能那边那，对，那做老罗嘛，不管我做，他给来的，我呀，在那家里头，那做了，心里没路，俺靠那边外头，俺都没那有买卖。 他们看那会修补没，是不是？就要在那靠那个那可以。啊，那碰那啥来着？看那个那啥来着？谁搞的？出对，人家说了的。所以人家大面下面，那啥来着？过来没得为难，留来没得难过，喏。不像那个新，对吧？下班人家回来，俺弄那啥来着？弄啥来着？丢里头吧。丢也把他们丢了，搞不不，那条下班黑路。嗯。丢了，他们又哎那，说他们那他们的。 帮了我包啊，这。好，好了，谢谢你哟。你不来家呢？啊，妈妈说，妈咪就早餐来嘛，可能你要稍微大点做的嘛，就怕如果谁干嘛刚撇的，哎，这大嘞，你干嘛？哟，妈说咱们那来有不一样没？再看下了，这个。 คลีบ่เนาะคลีอัตตะเจ้ามารอเมียนเกจินะคลีเดียวขึ้นได้ด้วยจ้ะอัตตะเจ้าขึ้นได้ด้วยจ้ะมาเกยไม่ได้เหมือนกันอะมาเกยมาเลยตลอดเลยไม่สั่นเนาะจ้ะบ่ให้กูสิลาพี่เนาะคลีเดียวซ้ําเป็ดได้เกยบ่จ้ะมามาเนี่ยเป็นไหนเนี่ยยังไม่สิได้นั้นก็จ้ะรู้แต่เจ้าเกยได้ด้วยเจ้าเนาะมาลาขอพี่ล่ะอ๋อเชื่อบ่เกยนี่น่าสิเลยอะมาบ่รู้จ้ะเกยพี่คงสั่นไล่ตาเลยอันนี้อันนี้มันสิอันนี้ป้องสัตว์ดาลาบ่ติดจ้
လည်းပြုံးမွေးထားတယ်။အဲ့လိုပြောတဲ့ခါကျတော့ဟဲ့လို့မွေးမွေးလို့ခဏနေဆိုတဲ့အကောက်သားတော့မှရှိတာရှိတယ်အမေလည်းမင်းဖုန်းနံပါတ်ပြန်ရလို့မင်းကလေးကောင်ကောက်လာမရလဲ။ဩဟုတ်တယ်ဒီမှာကြီးလို့ခလို့ရ။ဟဲ့အမေသေးသေးလေးတဲ့။အားနဲ့အိမ်ကတမတ်လောက်သွား။သမီးရဲ့အကောက်ကိုရှားပြီးတော့သမီးတို့ရှိဖုန်းဆက်လိုက်တာ။အဲ့ဒါပဲအန်ဒီလက်တည်ကျကျွန်တော်တော့မသိဘူး။ဒီမြင့်ဂေးရည်များတယ်ဒါပေမဲ့အဆက်တော်လေကိုမမရှိဘူးလေ။ဘယ်ဟာဘလို့တော့မှလည်းအန်ဒီကမသိဘူး။အိမ်ကကလေးတွေကတော့သုံးတက်တော့သိရတာ။ကိုကတော့မသုံးတက်တော့မသိဘူးအဲ့လိုမျိုးပေါ့။စိတ်တော့မထူပါနဲ့အန်ဒီကလည်းကိုဦးကိုရှာပါလားခင်ဗျဒီကမွေးနာမွေးတယ်မနေ့ကတွေ့လာဆိုတာကြာတာပလေးပေါ့ကြာတာပလေးနေ့ကတွေ့ရပြီးတော့တော်တယ်သွေးတန်ရဲရဲနဲ့ပဲဆိုတော့အချာမင်းကမွေးပြီးချင်းပြက်တာဆိုတော့ကြာပလေးသားပေါ့ဓာတ်ပုံထဲမှာတော့ကြာတော့ဓာတ်ပုံအမပို့ခိုင်းရတယ်လေအဲ့တွေ့ပဲတွေ့တဲ့ဟာအဆအဆုံးဟလာပြီးတဲ့ခါကြာတော့အမတို့ကကြာတော့ဒါပြက်တဲ့အဆုံးပြက်တဲ့ကလေးဖြစ်တဲ့အတွက်ကြောင့်မလို့အမတို့ကအကုန်လုံးအချက်လက်ရအောင်တော့ယူသွားမှာပဲဆိုတော့ပြီးတဲ့ခါကျတော့ကလေးဘာမှတန်ရှင်းမလုပ်ခင်ကလေးရဲ့အခြေအနေမသိချင်တော့ဓာတ်ပုံပို့ခိုင်းတော့ကလေးကအဲ့မှာမပုံအောင်တင်ထားပါသေးတယ်အမ Facebook ကတော့မှသွေးတန်ရဲပါလို့ဖြတ်ထားလားမသိဆိုတဲ့ခါကျတော့အမအဲ့လိုမျိုးလေးပေါ့နော်ဒီလောက်ဒါပေမဲ့အခုဒီလိုမျိုးလေးသိမယ်လို့မထင်ဘူးအမမနေ့ကတွေ့တော့ဟိုပုံနှမ်းမှကြာမသိတာဘူးလေအဲ့ခါကျတော့ဒီမှာကျတော့တော်တော်သိတာပဲတော်တော်သိတော့ကျမကြီးလည်းတော်တော်ကူးဆိုင်ရမယ်ပုံပဲအဲ့တော့ဘယ်လောက်ပဲရှိလဲမလဲ၄ထောင်၅ထောင်လောက်ပဲရှိမယ်တယ်နဲ့အဲ့လိုလို့နော်တော်တော်သေးရတော့အာကြီးတောင်အာကြီးနဲ့အာကြီးတောင်မှတလအေးအာကြီးလောက်ပဲရှိမယ်တယ်နဲ့အဲ့လိုမျိုးဟုတ်တယ်တော့မင်းရဲ့ပုံနဲ့တော်တော်လေးကိုညစ်ပတ်တယ်နော်အခုမှလက်ထောက်ရောက်နေဆိုတော့တန့်ပြန်တန့်ပြန်ရမီရောလားချောကတိတက်ပူချောလောင်မယ်ဟုတ်ကဲ့ပါဒါတော့တတိယထက်ရတယ်ပေါ့ဒါတော့တတိယရလာပေါ့လေဆိုတော့လား
ဒီကောင်လေးဒီကလေးလေးမွေးစားခြင်းလေကျွန်တော်ကြားရတယ်ဗောနော်မွေးစားဖို့ကြဘလို့အခက်အခဲလေးရှိနေတယ်ဒီအဒီမှာကြတာလေအနီးမှာကြတာအနီးကမုတ်ဆိုးမှာလေကလေးတွေနဲ့လောက်ကန်စားတာအခုတမန်လောက်သွားလဲဟိုကိုပြစ်ကြအလုပ်ကမကောင်းဘူးနောက်ကလေးလေးရတဲ့၃လပဲရှိသေးတယ်အင်းကသမီးအမြောက်ကလည်းရှိသေးတယ်ငွေတယောက်ရှိသေးတယ်ငွေတယောက်ကတယောက်ကိုယ်တယ်တယောက်က၆တယ်ကျောင်းတက်ရမယ်အဲ့တော့ကိုတဝင်းကိုရှာတဲ့လောက်အားကလေးနဲ့ဒီကလေးရစားဖို့အတွက်မနေယုံခံတာဒီကလေးရနုံမဟုတ်ဘူးသူဖရဲတော့ရှာအဲ့တော့ဒီကလေးကိုလူပြောက်မမွေးနိုင်တဲ့ရေချင်းဖြစ်တဲ့တကြောင်မဟုတ်ဘူးမမွေးမိဘူးအဲ့ဒီကတော့တကယ်မွေးကျင်တယ်ယောက်ျားလေးဆိုကိုမွေးရတယ်မိန်းကလေး၃ယောက်ထဲကိုသွေးသားလို့ပဲသတ်မှတ်ထားတယ်ညာတဲ့တညာလို့ဒီတင်မဲ့အိမ်ကြီးမင်းတော့အနေနဲ့အဲ့လိုဖတ်ပြီးတော့သူနဲ့ကိုပြီးအိမ်နေလိုက်အဲ့တော့သူငြိမ်သွားတယ်ဘလို့ပြောမယ်မိဘအငွေ့ရသွားတော့မျိုးထိုးအောင်သူအိတ်သွားတာပထမတော့ဒီအိတ်ရလေးပေါ့ကတိတ်တာမအိတ်ဘူးသူကတညာတဲ့အင်းအင်းနဲ့အဲ့တော့ကလေးအေးလာမသိဘူးဆိုတော့အဲ့သူကခွေခေါ်ပြီးတော့ဒီမျိုးလေးပိုက်တော့တိတ်လိုက်အဲ့ကွာအဲ့မှန်းကြီးပေါ့သူ့ကိုလေဆက်ဆက်တောက်လိုက်တဲ့အချိန်နဲ့မွေးပြီးချင်းဘလောက်လောက်ပါမယ်ထင်လဲဘလောက်လောက်ပါမယ်ခေါင်းကဒီအငင်ကြီးတွေရာလေစိုးသေးတယ်ဆိုတော့ဘလောက်လောက်မွေးမယ်7နာရီ7နာရီလောက်ကမွေးတဲ့ကလေးလို့ကအန်ဒီကသတ်မှတ်တယ်အန်ဒီကနည်းနည်းမွေးတဲ့ဖားတဲ့လို့ဆိုတော့နည်းနားလေတော့လေဟို7နာရီလောက်7နာရီလောက်က7နာရီကွာ7နာရီလောက်မွေးတဲ့ကလေးမွေးပြီးတော့သူတို့ကမလို့ကျွန်တော်ကြပြပြလုတ်ပြီးတော့အနည်းလေးနဲ့ထုတ်ပြတာထားတာတော့အန္တရာယ်သတ်မှတ်တယ်အဲ့လိုမျိုးပေါ့ဒီပစိုးနဲ့ပြတ်သွားတယ်ထုတ်ပြီးအာအမ်ကြီးရဲ့ပစိုးလေးနဲ့အာသူဟာအားရတဲ့ကူနဲ့အဲ့ဒါလေးကသွေးလေးကရွှဲတယ်ဘတ်ကလေးကိုကြည့်ကြမယ်ကြည့်ဒီမှာလည်းအော်ဘတ်ကလေးနဲ့ဘတ်ကလေးတို့လည်းလွှဲတယ်လေးရရင်ချစ်ဖို့ကောင်းတယ်နော်နော်တင်းလာတယ်တင်းလာတယ်အမစီအမသာသာပြုတ်ပေးရမယ်သားတွေရောက်လာပါဘောအားကြီးလည်းဒီတိုင်းပဲလေအားကြီးလည်းဒီတိုင်းပဲအားကြီးတော့လို့မဆိုတော့အားကြီးတို့အခုတလားကြော်ပါဘူးလို့မဆိုတော့မတဆိုးရှိပါမလားဆိုရင်လည်းလေအားအားကြီးဆိုလည်းအဲ့တော့မသူ့ကိုဟိုဘယ်လိုခေါ်မလဲတကယ်ပေါမောက်ခါလေးဆရာဝန်နဲ့အဲ့လိုတက်တည်နားလဲဆရာဝန်နေဆရာအကြံဉာဏ်နေတောင်းနေအခုအဟာရအဲပါရမီဆေးရင်ကအဟာရဆရာမကြီးအမစီမငဲနဲ့လာလာကြည့်ပြီးအားကြီးကိုတိုက်တဲ့နှုတ်ဘူးအဲ့နှုတ်ဘူးကကြာသူတို့လိုမျိုးဒီခလေးတွေပဲတောက်ရတဲ့နှုတ်ဘူးပျော့ပျော့လေးသူကခလေးကစို့မှကြာမစို့ဆိုရင်ပေါ့လေညှက်ညက်ပေးရတယ်မတော်လေလို့ဘူးအညံ့ညက်ပေးရအဲ့ဒါလေးနဲ့သူ့ကိုတနေ့ကို300 cc ပေါ့နော် 300 ဝင်အောင်တိုက်ရတယ်ဆိုတော့သူ့အခုဝင်လာအဲ့လိုမျိုးလေအခုသူ့ဆိုလည်းတော်တော်လေးခီးဆိုင်ရမှာပေါ့လေလို့မစို့နိုင်ဆိုတော့စိတ်မကောင်းဘူးပေါ့နော်ဒါပေမဲ့စို့ရင်လည်းစို့မှာပါစို့မှာပါအခုမှဆိုတော့လေညက်တာပေါင်မပြည့်ပဲလေညက်တဲ့ပုံစံမျိုးပဲဟိုလိုမျိုးကြီးကျမ်းမာရင်စိုးသွားတာတော့မရှိတော့ဘူးလို့ထင်တာပဲအဲ့တော့ဒါမောက်စီမှာရှိတဲ့ဒီဆ iam အနေနဲ့ပြန်ပြီးပြန်ပြရမှာပေါ့ဆ iam အထုပ်ကလေးအထုပ်ဆ iam နဲ့ပြန်ပြရမှာပေါ့看了一眼。